များအခုတစ်ပတ်ကျွန်တော်တင်ပြမှာကတော့ဒီကတဲ့ရေများအတွင်းမြန်မာနိုင်ငံနဲ့အနည်းပါဝင်တဲ့ဒေသတွေမှာဖြစ်ပေါ်ခဲ့တဲ့မိုးလေဝသအခြေအနေတွေနဲ့ဒါမဲ့ရေတစ်ပတ်အတွင်းမြန်မာနိုင်ငံနဲ့အနည်းပါဝင်တဲ့ဒေသတွေမှာဖြစ်ပေါ်လာနိုင်တဲ့မိုးလေဝသအခြေအနေကြိုတင်သုံးသပ်ချက်တွေကိုစတင်တင်ပြရမှာဖြစ်ပါတယ်ဒီတော့မှာပထမဦးဆုံးတင်ပြတာကတော့ဒါမဲ့ရေတစ်ပတ်အတွင်းဘူရတော်နိုင်မှုအခြေအနေခမန့်ချက်တွေပဲဖြစ်ပါလေ။မိဂံပြောသူအဲရတဲ့အခွက်ရဲ့ခမန့်ချက်အရာဒါမဲ့တစ်ပတ်အတွင်းမြန်မာနိုင်ငံတမလုံးမှာအထူးသဖြင့်ကာယုတံဒေသတွေမှာဒါမဲ့ရဲတစ်ပတ်ရဲ့အဆုံးပိုင်းတွေမှာမုတ်တုံတွေပြတ်လဲအကောင်းလာနိုင်တဲ့အတွေ့မိုးအများဆုံးရွာသွန်းနိုင်တဲ့ဒေသများအဖြစ်တွေ့ကြပါပဲ။ရခိုင်ကာယုတံမြဝကျုံပေါ်မွန်တနင်္သာရီကာယုတံတွေမှာဒါမဲ့ဒီဘက်မှာဘူးဦးကြီးအနည်းဆုံး6လက်မမှာ8လက်မလောက်ထိရွာသွန်းနိုင်တဲ့နေသားရှိပါတယ်။အဲဒုတိယမိုးအများဆုံးရွာသွန်းနိုင်တဲ့ဒေသတွေကတော့မြန်မာနိုင်ငံမြောက်ပိုင်းဆုံးဒေသဖြစ်တဲ့ကချင်ပြည်နယ်၊စကိုင်းတိုင်းအထက်ပိုင်းဒေသတွေဖြစ်ပါတယ်။ဒီနေသားတွေမှာဒါမဲ့ဒီဘက်မှာဘူးဦးကြီး4လက်မမှာ6လက်မထိရွာသွန်းနိုင်ပါတယ်။ကြံဒေသတွေကတော့အများအပြင်နေရာကွက်ကြားမှာနေရာတည်တည်ဘူရတော်နိုင်တယ်လို့ခမန်းရရှိတယ်။နေဘူးတွေများအနေနဲ့တော့ဒီတစ်ပတ်မှာပြီးခဲ့တဲ့ရက်တစ်ပတ်များနဲ့နိုင်စာရင်တိတိကျကျနေဘူးကြီးများရော့ကျဆင်းလာပြီဖြစ်ပါလေ။မြန်မာနိုင်ငံမှာ45ဒီဂရီစင်တီဂရိတ်အထက်ကျော်လွန်တဲ့ဒေသတွေလို့မရှိတော့ပဲအများအားဖြင့်နေဘူးကြီးတွေက35ဒီဂရီစင်တီဂရိတ်ပတ်ဝန်းကျင်လောက်သာအများဆုံးရှိနေတာကိုတွေ့ကြရပါလေ။အကောင်အထူးသဖြင့်စကန်ဒဲအပိုင်းမန္တလေးတိုင်းမွေးကြိုင်ရုံမှာအပူချိန်ကအား40ဒီဂရီစင်တီဂရိတ်ပတ်ဝန်းကျင်တော့ရှိပြီးတော့ကြာပြီတုန်းကတော့အများအားဖြင့်30မှ40ဒီဂရီစင်တီဂရိတ်လောက်ရှိနိုင်တယ်လို့ခန့်မှန်းရရှိထားပါတယ်။လမ်းမဲ့ဂျုံလာ6ရက်ကနေဒီစနေနေ့အထိမြေပြင်ရဲ့အထက်ပေ5000အမြင့်မှာတိုက်ခတ်နိုင်တဲ့လေတိုက်ခတ်မှုအခြေအနေခန့်မှန်းချက်ကိုကြည့်ကြတာမလဲမြန်မာနိုင်ငံအလေပိုင်းရဲ့မြောက်ပိုင်းဆုံးအဆက်တော်အထိဘင်္ဂလားပင်လယ်အော်တဲကဝေလာမဲ့အနောက်လေအနောက်တောင်လေများအများအပြားတိုက်ခတ်နိုင်တာကိုတွေ့နေရပါတယ်။ဒါဝီကြီးကလည်းလက်မဲ့တစ်ပတ်အတွင်းမုတ်တုံလင်ဟာအပြန်ပြီးတက်လာနိုင်တယ်။အထူးသဖြင့်ကာယုတန်ဒေသတွေမှာတိုက်ခတ်မဲ့လေများဟာမုတ်တုံလင်အားကောင်းနိုင်တဲ့နေသားကိုဖော်ပြနေတာကိုတွေ့ကြပါတယ်။မုတ်တုံလင်ဝင်ရောက်မှုအနေနဲ့တော့လောလောဆယ်2016ခုနှစ်အတွင်းမှာဒီကတဲ့ဗီလာဆက်ချီရဲ့စကွေနေခံကမြန်မာနိုင်ငံတောင်ပိုင်းဒေသကိုဘုဒ္ဓုံလေးဝင်ရောက်နိုင်ခဲ့ပါတယ်။အဲဒီနောက်ဗီလာ20ခန်းနေခံမှာမြဝချင်းပေါ်ဒေသများကိုဝင်ရောက်နိုင်ခဲ့ပြီးမေလအကုန်ဆွန်လာဇက်တည့်ရဲ့အတွင်းမှာတော့မြန်မာနိုင်ငံအလဲပိုက်ဒေသများကိုဝင်ရောက်ခဲ့ပြီးဖြစ်ပါတယ်။မြန်မာနိုင်ငံမြောက်ပိုင်းအနေနဲ့လည်းဘုဒ္ဓုံလေးဝင်ရောက်ခြင်းရှိပြီးမကြာခင်မှာတနေ့ကလုံးဝင်ရောက်နိုင်တယ်လို့ခန့်မှန်းရရှိထားပါတယ်။2016ခုနှစ်အတွင်းမှာဆက်လက်ပြပေါ်နေဖြစ်တဲ့အယ်လီညိုရဲ့ယာလီဝုဒုတွေကိုလက်ရှိနေသားကိုလေ့လာကြည့်တဲ့အခါမှာမေလ30ရက်နေ့နောက်ဆုံးတိုက်တာချင်းအရာအယ်လီညိုစောင့်ချက်တည်ရှိတဲ့နေရာ၄နေရာရှိရမှာညညို1ညညို2ညညို3စတဲ့ဒေသတွေမှာအယ်လီညိုမရှိတော့တာကိုတွေ့ကြပါတယ်ညညို4လို့ခေါ်တဲ့အနောက်ဘက်အကြမ်းဆုံးဒေသတစ်ခုမှာသာပြလေမြန်မြန်ရဲ့အပူချိန်ဟာပုံမှန်ရဲ့အထက်3.6ဒီဂရီစင်တီဂရိတ်ကျော်လွန်နေစဉ်ဖြစ်တာကိုတွေ့ရတဲ့အတွက်အယ်လီညိုလက်ကျန်ငင်းငယ်ကျရှိနေတာကိုတွေ့ရပါတယ်။ဒါကြောင့်မို့အာလုံးဘဝချုပ်ပြီးပြောမယ်ဆိုရင်တော့2016ခုနှစ်ရဲ့အယ်လီညိုဟာပြီးဆုံးခဲ့ပြီလို့ဆိုနိုင်ပါမယ်။အယ်လီညိုပြီးဆုံးပြီးတဲ့နောက်ကျန်တဲ့ကာလတွေမှာအများဆုံးဖြစ်လာနိုင်တဲ့အစွေတမုတ်ရဲ့ယာလီဥတုဟာအယ်လီညိုနဲ့ဆန့်ကျင်ပဲဖြစ်တဲ့လာနီညာရာသီဥတုဖြစ်ပါလေ။တေချာပုံစံတွက်ချက်ကြီးများအရာလာနီညာရာသီဥတုဟာ2016ခုနှစ်စက်တင်ဘာလလောက်မှာစတင်ဖြစ်ပေါ်လိမ့်မယ်လို့ခန့်မှန်းရပါတယ်။ဒီလိုဖြစ်ပေါ်လာမှုလေတေချာမှုအနေနဲ့85ရာခိုင်နှုန်းလောက်အထိတေချာမှုရှိနေတယ်လို့ခန့်မှန်းတွက်ချက်ရရှိထားတဲ့အတွက်2016ခုနှစ်ရဲ့နောက်ဆုံး3လဖြစ်တဲ့အော်တိုဘလကစတင်ပြီး2016ခုကုန်နဲ့အထိအဲ့ဒီနောက်2019ခုနှစ်နှစ်လေဂျွန်လလောက်အထိကာလမှာလာနီညာရာသီဥတုဖြစ်လာနိုင်တယ်လို့ခန့်မှန်းရရှိထားပါတယ်
လောလောဆယ်ဆယ်ဒီကနေ့ကစပြီးနောက်ထပ်3ရက်5ရက်9ရက်စတဲ့ကာလအလိုက်မိုးရွာသုံးနိုင်မှုတွေကိုတင်ကြပုံစံသုံးခမက်တွေ့ချက်ကြည့်တဲ့အခါတော့မိုးရွာသုံးမှုအနေနဲ့တော့ကာလတစ်ချောင်းလုံးမြန်မာနိုင်ငံလုံးမှာအနေနဲ့အများမိုးရွာသုံးနိုင်မှုရှိနေတာကိုတွေ့ရပါတယ်။နောက်9ရက်အတွင်းမှာကာယုတ္တဒေသတွေမှာမိုးသိတိကသာပူလာမယ်ဆိုတာကိုတွေ့ရပြီးမြန်မာနိုင်ငံမြောက်ပိုင်းလုံးဒေသဖြစ်တဲ့ကချင်ပြည်နယ်စကိုင်းတိုင်းကျပိုင်းအဲဒီနောက်ပဲခူးတိုင်းတောင်ပိုင်းကရင်ပြည်နယ်ပုံပြည်နယ်လုံးမှာလည်းမိုးပူလာနေကြအကြောင်းများရှိနေပါတယ်။အဲလာမယ့်တစ်ပတ်အတွင်းကြည့်မယ်ဆိုရင်တော့သောတာပန်တိုင်းဘုဒ္ဓလေးအာဃာမှာမှုကြောင့်ကာယုတ္တဒေသတွေမှာမိုးအများအပြင်းပူလာနေတာတွေ့ရပါတယ်။မြန်မာနိုင်ငံတွင်းအနေနဲ့လည်းကချင်ပြည်နယ်စကိုင်းတိုင်းကျပိုင်းရှမ်းပြည်နယ်တောင်ပိုင်းတရင်ပြည်နယ်ပဲခူးတိုင်းတောင်ပိုင်းမွန်ပြည်နယ်စတဲ့ဒေသတွေမှာလာမယ့်တစ်ပတ်အတွင်းမှာနေရာအနှံ့များမိုးရွာပြီးနေရာကွက်မိုးကြီးနိုင်တဲ့အခြေအနေများရှိနေတာကိုခံမှန်းတစ်ချက်ရရှိထားပါလေ။အခုဆက်လက်ပြီးလာမယ့်တစ်ပတ်အတွင်းမိုးလေဝသခံမှန်းချက်များတင်ပြသွားပါလေ။လာမယ့်တစ်ပတ်အတွင်းမှာနောက်တော့မိုးသူလေဟာမြန်မာနိုင်ငံလေပိုင်းထိဝင်ရောက်ခဲ့ပြီးဖြစ်တဲ့အတွက်ကြာရှိနေသေးတဲ့မြန်မာနိုင်ငံမြောက်ပိုင်းကိုလည်းအပြီးဝင်ရောက်သွားနိုင်လိမ့်မယ်လို့လည်းခန့်မှန်းရပါလေ။ပင်ကလာပင်လေအော်တောင်ကျုပ်ပင်လေပြည်မှာမုန်တိုင်းဖြစ်ဖို့အလားအလာလာမယ့်တစ်ပတ်အတွင်းမှာတော့မရှိနိုင်သေးဘူးလို့ပဲခန့်မှန်းရပါလေ။ဒါပေမဲ့ပင်လေပြည်နဲ့ပင်ကလာပင်လေအော်ဆက်နေဒေသတွေမှာလည်းအများအပြားမုတ်တုံလေးအာတင့်တင့်ရှိနေပါလေ။မြန်မာနိုင်ငံတောင်ပိုင်းမှာတိမ်ထူတဲ့နိုင်ငံကြီးတော့ဂျန်ဒေသတွေမှာတိမ်အသက်တင့်ဖြစ်ထွန်းနေတယ်လို့လည်းခန့်မှန်းရပါလေ။သောတော့ကဒီပြားကြတဲ့အတိုင်းပင်ကလာပင်လေအော်မှာလာမယ့်တစ်ပတ်အတွင်းမောင်နှမ်းဖြစ်ဖို့လာလာမရှိနိုင်သေးဘူးလို့ပဲခမန်းရပါလေ။မြမပင်လယ်ပြင်အခြေအနေခမန်းရဲ့အနေနဲ့တော့မြမကံရတဲ့မလျှောက်တဲ့အဲ့လိုပင်လယ်ပြင်မှာလိုင်းအထင်တင်ရှိနေပါလေ။မြမကောက်တဲ့လျှောက်တဲ့ကမ်းလှမ်းပင်လယ်ပြင်မှာလိုင်းအမြင့်ကရေပုံရအပြင်၃ပေမှ၅ပေကတည်ရှိနေပါလေ။ဒါပေမဲ့လည်းမိုးရွာပြီးကာလဖြစ်တဲ့အပြင်မုတ်တုံလေအားကောင်းနိုင်တဲ့ရက်တစ်ပတ်လည်းဖြစ်တဲ့အတွက်မြမရေပြင်မှာမိုးနေတော့ဓမ္မမို့လေပြင်းရတဲ့ရောဆရာလေးဖြစ်ပေါ်လာတဲ့အခါဖြစ်စီမုတ်တုံလေးအားကောင်းလာတဲ့အခါဖြစ်စီအများအပြားလိုက်ကြည့်နိုင်ပြီးတော့လိုင်းညာ10ပင်မှ17ပင်ကထိရှိနိုင်တယ်လို့ခမန်းရရှိပါတယ်။နေမူချိန်ကမန်းချက်များအနေနဲ့တော့တိုင်းနိုင်ငံလုံးမှာနေမူချိန်များကျဆင်းနေပြီဖြစ်ပါလေ။လာမယ့်တစ်ပတ်အတွင်းမှာတော့ချင်းပြည်နယ်ရှမ်းပြည်နယ်ကယားပြည်နယ်တို့မှာနေမူချိန်24မှ30ဒီဂရီဆွေးခန့်တာရှိနေပါလေ။ဂျန်ဒေတာတွေမှာတော့နေမူချိန်က37မှ35ဒီဂရီဆွေးခန့်တာရှိနေတယ်လို့ခမန်းရရှိထားပါတယ်။ခရမ်းတော်ရောင်ကြီးအညွန်ကိန်းခမန်းကျက်အနေနဲ့တော့လာမယ့်ပတ်တွင်ပုံကြီးကြီးကရင်ပြည်နယ်ဘဝတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးဧရာဝတီတိုင်းဒေသကြီးနဲ့ကျင်းသာကြီးတိုင်းဒေသကြီးတို့မှာခရမ်းတော်ရောင်ကြီးအညွန်ကိန်းများအနည်းငယ်မြင့်တက်ပြီးတော့လုံခဲအစ်စ်မှာရှိနေတယ်ပါလေ။ဒါပေမဲ့လည်းကျန်ဒေသတွေမှာတော့ခရမ်းတော်ရောင်ကြီးအညွန်ကိန်းဟာလုံခဲအစ်စ်နဲ့နှိမ့်နေအလုံးမြင့်တဲ့အစ်စ်မှာပဲအများဆုံးရှိနေတယ်လို့ခမန်းရရှိပါတယ်။မိုးတိမ်တောင်ဖြစ်ပေါ်မှုအခြေအနေခမန်းချက်ကတော့လာမယ့်တစ်ပတ်အတွင်းမှာဂိမ်းပြည်ရဲ့မုံမြင့်ရဲ့ဇနင်းသားတိုက်ဆတ်ရဲ့မြန်မာနိုင်ငံတောင်ပိုင်းဒေသများကရွေးရဲကြံတပီလုံးမှမိုးလေနဲ့ဒီကဘိုင်းတွေမှာမိုးနေတော်များဖြစ်နိုင်တဲ့အတွက်မိုးနေတော်ကပြည်နိုင်ငံအန္တရာယ်တွေတော့သတိပြုနေခဲ့ဖို့လိုမယ်လို့တင်ပြလိုပါတယ်။မိုးရွာသွန်းမှုခမန်းချက်အနေနဲ့တော့လာမယ့်တစ်ပတ်အတွင်းမှာစကိုင်းတိုင်းဒေသကြီးအောက်ပိုင်းမလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးရခိုင်ပြည်နယ်စတဲ့ဒေသတွေမှာနေရာကွက်ကြတနင်္လာရီတိုင်းမကွေးတိုင်းမြို့မှာနေရာကျဲကျဲနဲ့ကြံဒေသတွေမှာတော့နေရာစိတ်စိတ်မုတ်တချုံရွာသွန်းနေပါလေအထူးသဖြင့်ဧရာဝတီတိုင်းရဲ့မုံပြည်နယ်တွေမှာလာမယ့်တစ်ပတ်အတွင်းနေရာကွက်မိုးကြီးနိုင်တယ်လို့ခမန်းရရှိထားပါကြောင်းပြပြရပါလေမြန်မာနိုင်ငံသူနိုင်ငံသားများအားလုံးသဘာဝဘေးအန္တရာယ်များမှာအစဉ်ကင်းဝေးနိုင်ကြပါစေ